အားလုံးမဲမင်္ဂလာပါရှင်ကျွန်တော်ကျမတို့ဒီပကူဖေရယ်ကျောင်းမှာပညာသင်ကြားနေသောကြီးအိတ်မျိုးဆက်ရှင်တူဝမ်မှကျောင်းသားကျောင်းသူများဖြစ်ပါတယ်ရှင်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့သင်္ချာတဲ့အခန်းလေးမှာ2008ခန်းမှာပြည်နိုင်များကိုစကွယ်ကင်ွယ်ခြင်းအကြောင်းကိုအကျယ်တဝန်းရှင်းပြပေးတော့မှာဖြစ်ပါတယ်ရှင်နာရကေပါကင်တာ h² + ba + c ကိုစာကွယ်ခွဲခြင်းနာရကေပါကင်တာ h² + ba + c ကိုသင်သားရင်မယ်အကြိမ်တည်းမှာဆိုရင်နာရကေရဲ့မြတ်ဘောကင်က1နာရကေရဲ့မြတ်ဘောကင်က b ဖြစ်ပြီး c d ကိတ်တိဖြစ်ပါတယ် c = r * s နဲ့ b = r + s ဖြစ်စေမီကိန်းနှစ်ခုအနည်း s ကိုရှာနိုင်ပြီဆိုလို့ရင် h² + ba + c ကိုအောက်ပါအတိုင်းစာကွယ်ခွဲခွဲနိုင်မှာဖြစ်ပါတယ်ခင်ဗျာ h² + ba + c ကိုစာသွင်းကြည့်ပါမယ် ဒီနေရာမှာခုနပြောခဲ့တဲ့b = r + s နဲ့စီနေရာမှာc = r * s ကိုအစားသွင်းပါမယ် h² + ba + c = s² + r + s h + s လို့ရေးနိုင်ပြီဆိုရင် h² + ba + c ရဲ့စာကွယ်ခွင့်ဒီ h + r² h + s တကွင်း h + s တကွင်းဆိုပြီးရလာမှာဖြစ်ပါတယ်ဥပမာအဖြစ် h² + 5a + c ကိုစကွယ်ခွဲကြည့်ပါမယ်ပေးထားသောဂိမ်းတန်းကို h² + ba + c နဲ့နှိုင်းချီမယ်ဆိုရင်ဘီနေရာမှာ5စီနေရာမှာ6ဖြစ်ပါတယ်မြောက်လက်7ပေါက်လက်5a စီတော့ဂိမ်းတစ်ခုမှာ2နဲ့2ဖြစ်ပါတယ်ပြင်ကိမ်းတန်းတွင် 5a + 2a ဆိုကို2 * 2ဖြစ်အစားသွင်းတော့h² + 5a + c = h² + 3 + 2h + 3 * 2 အဲ့ဒါရလာပြီဆိုရင်အကွင်းကြီးစီခွဲလို့ရပါပြီခွဲလိုက်တဲ့အခါမှာh + 3တကွင်း h + 2တကွင်းဆိုပြီးရလာမှာဖြစ်ပါတယ် h² + 5a + c ရဲ့အဖြေကတော့h + 3တကွင်း h + 2တကွင်းဖြစ်ပါတယ် ဒီကျင့်ကဟိုပိုင်းစစ်နံပါတ်1ရဲ့ကာကြီး h² + s 7 + 1 h + 6 ကိုရှင်းပြပေးပါမယ်အပေါ်ကရှင်းပြထားရွေးနဲ့တူတူပါပဲဘီနီယာမှာ7စီနီယာမှာ6ဖြစ်ပါတယ်မြောက်လက်7ပေါက်လက်7ရာစီတော့ဂိမ်းတစ်ခုမှာ6နဲ့1ဖြစ်ပါတယ်ပြင်ကိမ်းတန်းမှာ7a + 6 6a + 1 6ကို6 * 1ဖြင့်အစားသွင်းတော့h² + 7a + c = h² + 6 + 1 = 2ကိုရေးစီခွဲလို့ရပါပြီခွဲလို့ရတဲ့အခါမှာh + 1တကွင်း h + 6တကွင်းဆိုပြီးရလာမှ
K E ကိန်းတဲ့တံပိုးများကိုရှာကြပါ H ကိုကိန်းပြနှစ်ခု E နောက်လက်အဖြစ်အောက်ပါအတိုင်းရေးနိုင်သည် 1 into 8 compa 2 into 4 compa minus 1 into minus 8 compa minus 2 into minus 4 ကိုဖြစ်ကြပါ K အတွက်ကိန်းတဲ့တံပိုးများမှာ 1 into 8 compa 2 into 4 compaminus 1 into minus 8 compa minus 2 into minus 4 ဖြစ်ကြတယ်။ထို့ကြောင့် k အတွက်ကိန်းမြတ်တန်ဖိုးများမှာ 1 plus 8 equals 9 compa 2 plus 4 equals 6 compa minus 9 compa minus 6 ဖြစ်သည်။ဖြစ်သည်။လေ့ကျင့်ခန်း 4.6 နံပါတ်2ရဲ့ခါခွေကိုရှင်းပြပေးပါမယ်။h to the power 2 plus kx plus 20မှာဆိုရင် k အတွက်အပေါင်းကိန်းပြည့်များကိုရှာကြမယ်။20ကိုကိန်းပြည့်နှစ်ခု၏နောက်လက်အဖြစ်အောက်ပါအတိုင်းရေးနိုင်သည်။5 into 4 compa 2 into 10လို့ဖြစ်ကြသည်။ k အတွက်ကိန်းပြည့်တန်ဖိုးများမှာ 5 plus 4 into 9 compa 2 plus 10 equal 对，我批准的。